ဒီကတော့ဆန်းစုကြည်ကျွန်တော်ဆိုရှယ်ဝါနေပြီးတော့ဒီကလှုပ်ရှားမဲ့ပုံကိုသူဖြစ်တဲ့အတွက်ကြောင့်တော့ဆန်းစုကြည်ရဲ့လုံခြုံရေးကိုမြန်မာအစိုးရကနေပြီးတော့ယူရစိုက်တာဝန်ယူပေးပါလို့ကျွန်တော်မေတ္တာရက်ခံပြီးတော့အနှုံးညွန့်ပညာအပါတယ်ခင်ဗျာ။